ဒါဆိုကျမတို့ရဲ့ audio promise channel မိတ်ဆက်လေးကိုစိတ်ဝင်စားနဲ့အဆုံးထိနားထောင်ပေးကြတဲ့သူများအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ရှင်။